ผมบอกเลยอาชีพเลยไปเลยเช่นนี้ดุขันเนี่ยเช่นไม่ใช่ดุขันไม่ใช่เว้ยกูดุขันตัวจริงเนี่ยผมว่าเราโลกนั้นกูเลยมีอยู่ตรงข้างหน้าเราอ่ะกูเช่นนี้จะมาพิวเลยอ่ะเลยจุเล่จะมาพิวเช่นเราบ้างจะมาเชื่อเลย โมโมนี่ก็จะรอเลยเดี๋ยวก็รู้ไปแต่เงี้ยจริงๆส่วนยายมีอันนี้อะไรแบบโมโมเนี่ยตั้งแต่ที่บอกโมโมดูแลกูอ่ะกูยิ้มไปอย่างนั้นเนาะเออยังกูยิ้มอยู่ตัวเยลโล่โค้ดด้วยไม่ป่วยไม่หมดสิ้นเลยสักการณ์เลยเนี่ยตัวเยลโล่ก็ตายอ๋อเดี๋ยวโมโมอ่ะโมโมอ่ะกูว่าตัวเสียพี่ตัวอีกนะกูเสียตัวเสียสุดแล้วตัวกูว่าอยากจะเห็นตัวนั้นนี่เลยตัว ไอ้ตุ๊กตาเนี่ยมาเรามากูโบราณไปกูโบราณไอ้รู้สึกกูว่าเรามาเปลี่ยนไปแล้วไอ้โบราณเจ้าเนี่ยมาเฮ้ยงานอะไรเนี่ยเปลี่ยนเปล่าแกมันรับรู้ความเพื่อเดี๋ยวว่าไอ้ตัวมันไม่เชื่อเราอ่ะแล้วเราด่ามโมโมโอ้ด่ากูอยู่มันเนาะกูพยายามสิบบอกเนี่ยนะแล้วดูโลกโลกสีน่าบาดเหรอแกไม่หมอหมอเห็นเป็นอะไรก็ถ้าทำยาใหญ่แค่ไหนก็ได้ค่ะไอ้ตุ๊กเอ้ยไม่เป็นอะไรไม่ได้เอาตัวเยอะเยอะเราเกิดมาเจ็บเ
့လူပညာပိုင်းဆိုင်ရာရတော့ယုံကြည်မှုပြည့်ရှိရပါတော့သူလုံးနိုင်မယ်လို့လည်းယုံတယ်ဒါပေမဲ့သူလုံးမဲ့အချိန်လေးကိုပဲကိုရီးယားပြန်ပြီးတော့စောင့်မေးစေချင်တာပါတော့ဟုတ်ဟုတ်ဟုတ်ပါကဲကဲဒီဆိုတော့မိုးရင်ရအချိန်မှာကျွန်တော်တန်းတန်းလေးပေါ့အဲ့တော့လုံးလုံးလွင်ရဲ့တန်းတန်းလေးအချိန်ပါလို့ပြောတာပါဘိုးမိုးနေ့ကတနစ်တည်းပဲတနစ်တည်းပဲဟို87 month နေပဲဒါပေမဲ့ဟိုဘိုးမိုးတကယ်မင်းသားဖြစ်နေပြီတဲ့အချိန်မှာဘိုးရလို့သူအားပေးရပြိတ္တပေါ့နော်မှာကရိုက်တာနည်းနည်းစမ်းပြီးတော့လူနည်းနည်းလေးစိတ်ဝင်စားမဲ့စယုံမျိုးပြီးတော့သူရှေ့မှာသွားမှုတဲ့လူတွေဟိုသွားမှုတဲ့နေသားမှုတွေမဟုတ်တဲ့အားမျိုးတွေတော့မိုးစိတ်ကိုစိတ်ကိုလည်းဘောစိတ်ဝင်စိတ်ဝင်စားအောင်ပေါ့နော်သူတော့ကျန်ဟို intro လေးတော့ဝင်ပေးနေရပါတော့မိုးလည်းသူကတော့နည်းနည်းစဉ်းစားနေတော့မှသူဇက်တိဖက်ပါကြတယ်ဆိုတော့လေဟုတ်တကယ်ချစ်တဲ့ကောင်းလေးနေရာမှာသူ့ကိုမရိုက်ချင်ဘူးအဲအရင်တော့ချစ်တဲ့တယ်အရင်ချစ်ပြီးအရင်ယူတဲ့ကောင်းလေးတရားပေါ့နော်ဟုတ်တယ်တကယ်တော့ဟိုဖုံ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 ပြောတဲ့အားရှိရလေဘာဖြစ်လဲအချက်နဲ့ဒုက္ခနဲ့အချက်များရင်ဒုက္ခများတယ်အချက်မရှိရင်ဒုက္ခမရှိဘူးအခုခင်ဗျာပဲသိဘူးဟုတ်ဒုက္ခတော်ကြီးနေချင်းဘိုးရောအခုအချိန်မှာဘောတော့နဲ့ဆိုလို့ရှိရင်မလို့ပြီးခဲ့တဲ့လတွေကားရည်ရင်ခါလေးဟုတ်အဲ့ဒီနဲ့ပတ်သက်ပြီးတော့ကြီးပြက်လားအကျံပေးဖြစ်တာတွေရှိလားကိုယ်ကဆိုတော့ဘာပဲပြောဒီလောကမှာစီနီယာတော့ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့အကျန်တော့ကျန်မပေးရဲဘူးအကျန်ပေးလို့ရှိရင်ကျွန်တော်မခေါ်တော့မှဆိုအဲ့တော့ तू ਨੇ ခုမှဆက်လုပ်တာအောင်နော်ဆက်လုပ်တဲ့အချိန်မှာဆက်လုပ်တဲ့အမားတွေရှိမယ်သူ့ကို तू လည်း तू သိတယ်ဆိုတော့ तू သိနေတဲ့ဟာကိုကိုကသွားပြီးတော့ထပ်သွားပြောလို့ရင်ငါကြတော့ဟိုတကယ်တော့ဟိုတငယ်ချင်းပေါ်တာဆိုတဲ့သဘောမှကြတော့ကိုကသူ့ encourage လုပ်အောင်ပါနော်သူ့ကိုကို support ပေးရမှာပါဟာဒါမှမဖြစ်နဲ့ဒါဖြစ်တတ်တယ်ဒီအမားတွေကရှိမှာပဲဆိုအဲ့လိုပေးရမယ့်နေရာမှာကိုကကြတော့ခုနပြောသလိုကိုကဒီဟာကြီးကိုကျင်နေလား15နှစ်ကျော်လောက်ရှိပြီဒီအလုပ်ကြီးကိုလှုပ်လာအဲ့ဒါကြီးတခုကိုခုချိန်မှာသူခုမှဆက်လုပ်နေတယ်လို့သွားပြီးတော့ခုနားမှာဟိုလိုဖြစ်တယ်ငါအစခဲ့ရငါမကြည့်ချင်တော့လားတော့အဲ့လိုပြောလိုက်တော့သွားပြီးတော့သူပြိုလဲသွားမှာရောအဲ့တော့ဘာမှဟိုသူလည်းအကြံလာတော့ကိုလည်းမပေးဘူးလုံးဝကိုကတော့လောကတန်ကိုကိုလည်းမျိုးစုံခံလာတာပေါ့အခုအချက်နဲ့ကြမှာပြိုလဲတာအဲ့လေပြိုလဲရအောင်မပြောချင်တော့ပါဘူးကျွန်တော်ရှက်လို့အဲဒီတလောအတွင်းပါလားအချိန်ချင်းပဲဗျာတကယ်တော့ကျွန်တော်အသုံးမကျတာပါကိုအသုံးကျလို့ရှိရင်ပြိုလဲစရာအကြောင်းမရှိဘူးကွာဒီဂျီဆိုင်နေတာနဲ့မှလည်းမမိုးတို့ကျဲဥစားဒီနားတန်တန်လေးကိုကြိုက်တယ်ကြိုက်တယ်ဆိုတော့ကိုကိုရန်လည်းဟိုငွေချင်းလေးအဲ့လိုမသွားကြရလာကြဆိုမမိုးဒီနားကိုသဘောကျရပေါ့เนาะတခြားဒီနားကိုကိုကဟိုစပြီးဒီနားနေနဲ့မိတ်ဆက်တာလည်းမမိုးဒီဥစားဒီနားနဲ့ပဲစမိတ်ဆက်တာဆိုတော့သဘောကျတယ်ပြီးတော့ကိုရီအတွက်လည်းဟိုတကယ်ဟိုပေါ့เนาะစီမျိုးလိုကောင်းလဲတန်စင်လဲဖြစ်တယ်ပေါ့နော်ဒါပေမဲ့ဒီဂျီဆိုင်ဆိုတာတဲ့ဆိုင်တော့မိုးအောင်ရတော့ပုံဖြစ်စေချင်တာပေါ့တကယ်လဲပြိသက်လက်ခံထားတဲ့အနေထားမှာတကယ်ဟိုမိုးမောကအခိုင်အမာနေရာတစ်ခုရလာပြီးသားလဲဖြစ်တယ်နောက်ပြီးပြန်လှုပ်တဲ့အခါမှာလဲမိုးတဘာမှခက်ခဲမရှိဘူးဆိုတဲ့အခါကျတော့လေပို့ပြီးတော့ဒီမိုးအောင်ရတော့ပို့ပြီးတော့ချက်စေချင်တာပေါ့နော်ဟုတ်မိုးအောင်ရလက်ပိုင်းနဲ့လက်ခံတဲ့လီနာကိုလူငယ်တယောက်ဖြစ်ပြီးတော့များသောပြမိုးအောင်လို့ယူဆိုဟုတ်တယ်များသောပြလက်ပိုင်းနေရာပဲပြန်ဟုတ်တယ်ဟုတ်တယ်ကျွန်တော်ကိုယ်တိုင်လည်း desktop တွေပါတယ်ပဲကျွန်တော်ကြိုက်တယ်ပေါ့နော်ဒါပေမဲ့ဘာလို့အဲ့တော့သွားလဲဆိုတော့ကိုအနီးနားမှာရှိတဲ့ပြတ်တငယ်ချင်းမိတ်ဆွေအာအားလုံးကအဲ့လိုဒီ
วีนาไจ้ได้ตัวปูม้าနေတယ်ဗောปูม้าနေတဲ့ခါကျတော့အဲ့ဒါနဲ့အဲ့လိုวีนาပဲตွားလာวีนาမไจ้တငယ်ချင်းနေရှိတယ်ဒါပေမဲ့အဲ့ဒါဟိုတရှိရအင်တာဗျူးမှာတော့အဲ့ဒါထည့်ဖြေဖို့မေ့သွားဆိုတော့ EDM ဘုံမှာไจ้ပါတယ်ဆိုတော့ကျွန်တော်တငယ်ချင်းနေရှိတယ်ဒါပေမဲ့အဲ့လူတွေနောက်မှာကျွန်တော်ဒီဘက်วีนาဖွင့်ပြီးသွားချိန်မှာသူတို့ကနောက်ဆုံးကြောက်ဘာဖြစ်သွားလဲဆိုတော့ပထမနားမထောင်ခင်ကတော့လုံးဝနားမထောင်ခြင်းအသေးချင်းညင်းတာနောက်တညာလုံးသူတို့အလုံးပိတ်နှိပ်ဆက်ပြလိုက်တဲ့အချိန်မှာတော့နောက်တစ်ရက်မှာတော့အမင်းဖွင့်တဲ့วีนาတော့ငါလက်ခံတယ်အခြားလူတွေဟာတော့ငါလက်မခံဘူးဆိုတဲ့ဟာမျိုးတော့ဖြစ်လာတဲ့အပြောင်းလဲလေးတွေတော့ကိုမြင်ရတယ်ကြုံရတယ်ပေါ့အဲ့တော့အဲ့ကြုံရတယ်လို့ကျွန်တော်ကိုယ်တိုင်လည်းဗီနာအစစ်တွေကြိုက်တဲ့လူတွေကျတော့ကျွန်တော်မကြိုက်တာတွေလည်းရှိတယ်ဟောဆိုကျွန်တော်ဖွင့်တဲ့ဗီနာတွေကကျတော့နည်းနည်း EDM ဆန်တယ်အဲနည်းနည်းအဲ့လိုဟိုပို့ပြီးတော့ဟိုလူငယ်ဆန်တဲ့ဗီနာဘက်ကိုကျွန်တော်သွားတဲ့ခါကျတော့အဲ့တော့ဘိုးတော်တွေတကယ်ဘိုးတော်ကြီးပဲရှိပါတယ်ဆိုတဲ့အခန်းမျိုးတွေဘိုးတော်တွေကြီးပဲများတယ်ဆိုတဲ့ပြိသက်များတဲ့နေရာမျိုးကျတော့ကျွန်တော်သတိထားရတယ်အဲ့ခါကျတော့ရှင်တော့ကျွန်တော်ပို့ကိုသွားခြင်းတဲ့ပုံစံသွားလို့မရတော့အဲ့ခါကျတော့သူဘိုးတော်တွေလက်ခံမဲ့ music မျိုးကိုကပြန်ပြီးတော့ကိုစိတ်ကလေးကိုထိမ်းပြီးတော့သူတို့သူကသွားပေးရတာပါအဲ့လိုမျိုးအဲဆိုကိုဒီတက်ပို့ပြီးတော့လှပါစီနှုတ်ပါစီပြိုပါစီအိုးဟောပါမအိုးပါစီနဲ့โอเคတော့ငယ်ငယ်လေးကအမှတ်တရသူနဲ့အများကြီးကျွန်တော်ရှိခဲ့တယ်အာသူကြောင့်ပျော်ရွှင်ခဲ့ရရှိသူကျွန်တော်ကြောင့်သူစိတ်ဆင်းရဲခဲ့တယ်အများကြီးပါပဲအဲ့တော့နောက်အဲ့လိုမဖြစ်တော့ပါဘူးလို့เนาะပါဆိုအသက်တွေလည်းကြီးလာပြီဆိုကျွန်တော်တို့မနှိမ့်ဆက်တော့ပါဘူးလို့ဟုတ်ကဲ့ဟောဟာနဲဆိုဒီထက်ပို့ပြီးတော့ညီမလေးအောင်မြင်မှုတွေအများရပါစေစိတ်ချမ်းသာလေးကိုယ်ချမ်းသာခြင်းနဲ့ပို့ပြီးပြည့်စုံပါလေးဆောင်ပေးပါရစေအဲပြီးတော့ခုနဟိုပြောတဲ့နေရာမှာကြံသွားလို့ခဏပြောတဲ့နေရာမှာကြံသွားလို့ကျွန်တော်မိတ်မဆက်ပေးရသေးတယ်ဒါဒီဇိုင်နာရေးမောင်းအောင်ပါလောဆယ်ဒါကျွန်တော်မန်နေဂျာလုပ်ပေးနေတယ်ဗောနော်ကျွန်တော်လည်းအတူတူလုပ်ရှိတူတူတွဲလုပ်ဖို့ရှိပါတယ်လို့အဲ့ဒါလေးပြောချင်ပါ